ြစ်တဲ့လူနာစောင့်လန့်နတ်များမိစိတ်ဓာတ်တို့ဆောင်ရှားကိုမှာမိစိတ်ဓာတ်တို့မိအစိတ်ဓာတ်ဆောင်ရှားကိုမှာသာမသိနိုင်ဘူးလေဆောင်ရှားကိုမှာကောင်းစွာစိတ်ဓာတ်တုဝတ္တစိတ်ဓာတ်သမာဓိရည်စိတ်များလည်းကြည်လင်ရတဲ့ချမ်းသာပါစေစေမေတ္တာပို့ရတာကြည်လင်တယ်ဆိုတာသိပြန်အားလုံးမဟုတ်ဘူးတဲ့သူကလွယ်လဲလွယ်တယ်ကိုသူဒီနေ့အားလုံးကသူကလွယ်တယ်ချမ်းသာပါစေဆိုတဲ့နှလုံးသွင်းရုံလေးတစ်ခုပါဘူးချမ်းသာပါစေနှလုံးသွင်းတာကပထမဆက်ပြီးတော့ခုနကဒီညိုလေးစားတဲ့ပုဂ္ဂိုလ်နှလုံးသွင်းတော့လွယ်တာပေါ့သူကဟိုမှာရန်သူကနှလုံးသွင်းတာနည်းနည်းမလွယ်ဘူးလွယ်ဘူးလို့ဖြစ်ချင်းနဲ့ဖြစ်မယ်လားဒါပေမဲ့လို့နောက်နိုင်နေလာတဲ့ခါကျတော့သူကလွယ်သွားမှာပါပဲဟောအခုဝိပဿနာရှုမှတ်ပြီးတော့နှလုံးသွင်းရင်လည်းလွယ်ရတယ်ဝိပဿနာမှတ်ပြီးတဲ့အခါမှာမေတ္တာပို့ရင်ဘယ်သူမှမစုံမေတ္တာပို့လို့လွယ်ရတယ်နေမှာဘာမှမေတ္တာပို့ရတာမခက်ဘူးလွယ်ရတယ်သူကအဲ့တော့စိတ်ဒီကြီးလွယ်တယ်တဲ့တူတာစိတ်တာသမားကြီးမိစိတ်တာချောင်ရှားကိုမှလင်းစွာစိတ်ဒီရှင်ကြည်မျက်နာမျက်နာများလည်းပဲရှင်လားရှင်ရှင်လားလားရှိပါတယ်တဲ့မေတ္တာပို့တဲ့ပုဂ္ဂိုလ်မှမျက်နာညစ်ပုတ်ပြီးတော့ညှို့နှောင်းနေတယ်လို့မကြည့်ဘူးတဲ့ရှင်ရှင်လားလားမဲတဲ့ဘုကဝန်တော့ပြည်တယ်ပြည်အဲရှင်လန်းတတ်တယ်အာသာမုံလောကာရံကရောတိနောက်သုတ္တနေကြရင်ပြေကြရမှာပေါ့ဒီသက်ခါကာလကြရင်လည်းမတွေးမူသရပါတယ်ဒူပင်ပါပြီးတော့ဘယ်လိုမဖြစ်ဘူးတဲ့မတွေးမူသရပါတယ်သူတရားထုတ်တဲ့ပုဂ္ဂိုလ်လည်းဒီလိုပါပဲတရားထုတ်တဲ့ပုဂ္ဂိုလ်တရားထုတ်တာကိုတရားလေးနဲ့ကိုနေနေလို့ရှင်ဒါလည်းပဲအဲဒီလက်ခါကျရင်အမှန်ကောင်းပါလေအရှင်ဇလနာကြီးကြီးတရားပဲဘာမှဝိသင်းပြုသုစားအမှန်ချမ်းသာလို့လားဒီတတိတွေဘာတွေမပြတ်ဖဲနေတဲ့ခါတိုင်းကောင်းကောင်းလေးစိတ်ကြီးကြီးလင်းလင်းနဲ့သွားတာကိုသူကအမှန်ကောင်းသဗ္ဗမုံလောကလံကရောတိအဲအထုတရားတွေမရလို့ရှိရင်တဲ့ဥဒ္ဒရိန်အပိဝိဇံတော့ဥဒ္ဒရိန်မေတ္တာဇံတဲ့အပိဝိဇံတော့မသိကြရစီတော့တဲ့မေတ္တာဇာနဲ့လွန်ဖြစ်တဲ့မေတ္တရားဖို့တရားတွေမရကြလို့ရှိရင်ဘယ်လိုမေတ္တာဇာကအရင်ကတည်းမဲ့ဖို့ရတာလဲကျုံးပါပေါ့အဲဒီမဲ့ဖို့တရားဒုတိယနဲ့တည်းမရကြလို့ရှိရင်ဒီမှာလောက်ဘူးပဲပေါ့ညီမကြည့်ရောက်နိုင်တယ်ပြည်ပြည်ရှားမယ်ဟောညီမကြည့်ရောက်ညီမကြည့်အနည်းဆုံးကဘာနဲ့ချီပြီးတဲ့ရှိတဲ့သူစားတော့ကဘာကြီးသုံးပုံတော့ဘုံကဘာကြီးထက်ဝက်နောက်ပြင်းရှိရတဲ့ကဘာနောက်ကဘာကြီးနှစ်ကဘာလေးကဘာစသဖြင့်သူအသက်ရှိတာပါလေကဘာ900အထိသူအသက်ရှင်နေ။ဝေဟဘူရောက်တဲ့အခါကျကဘာ900အသက်ရှင်နေ။မင်းလာကောင်းပါလေ။အဲ့ဒါမေတ္တာရဲ့အကျိုးတစ်ဆင့်နဲ့တပါးကဲဒီဆောင်ဘူးကလေးဆိုသားမအောင်ဒါတော့ရမှရလေလားရှိရသေးဥစ္စာကလား။အိနိုးချမ်းသာ။အိနိုးချမ်းသာ။ကောင်းစွာအိမ်မက်။အိနိုးချမ်းသာ။ကောင်းစွာအိမ်မက်ချစ်လျက်လူနာအိမ်နိုးချမ်းသာကောင်းစွာအိမ်မက်ချစ်လျက်လူနာစောင့်လနာများအိမ်နိုးချမ်းသာကောင်းစွာအိမ်မက်ချစ်လျက်လူနာသောလနာများမိစိတ်ဓာတ်တို့မိစိတ်ဓာတ်တို့မိရဲ့အစိတ်ရဲ့ဓာတ်ရဲ့ဒါတွေကိုအဲမိမလောင်ဘူးအစိတ်ဘေးတာနေအစိတ်စိတ်တွေဘာတွေမပြင်းတာဘူးဓာတ်လည်းနဲ့စသည်တို့မရှိတာဘူးဒီလိုဆိုလိုပါလေမိစိတ်ဓာတ်တို့ကြောင်ရှားကိုမှမိစိတ်ဓာတ်တို့ဆောင်ရှားကိုမှအိမ်နိုးချမ်းသာကောင်းစွာအိမ်မက်ချစ်လျက်လူနာစောင့်လနာများမိစိတ်ဓာတ်တို့ဆောင်ရှားကိုမှကောင်းစွာစိတ်သည်လင်းစွာစိတ်ဒီမိစိတ်ဓာတ်တို့
ချောင်ရှားကိုမှာလင်းစွာစိတ်ဒီမိစိတ်ဓာတော်ချောင်ရှားကိုမှာလင်းစွာစိတ်ဒီရှင်ကြည်မျက်နှာလင်းစွာစိတ်ဒီရှင်ကြည်မျက်နှာသေးကမတွေ့သေးကမတွေ့လာလေဇမာသေးကမတွေ့သေးတဲ့ခါလည်းမတွေ့ရဘူးတွေ့ဝင်မချင်းစီသေးကမတွေ့လာလေဇမာဒီပြည်ပြည်နောက်လည်းပဲဈာန်နာမရှိသေးလို့ရှိရင်ပေါ့လေဇမာတည်ရောက်မယ်သေးကမတွေ့လာလေဇမာသတ္တပြာသည်သတ္တပြာသည်မေတ္တာပွားမှုအကျိုးသည်သတ္တပြာသည်မေတ္တာပွားမှုအကျိုးသည်သေးကမတွေ့လာလေဇမာသတ္တပြာသည်မေတ္တာပွားမှုအကျိုးသည်အိမ်တို့ချမ်းသာကောင်းစွာအိမ်မဲဖြစ်လျက်လူနာကြောင်းလန့်နာများဝိစိတ်ဓာတော်ကြောင်းချောင်ရှားကိုမှာမိစိတ်ဓာတ်တော်ချောင်ရှားကိုမှာလင်းစွာစိတ်ဒီရှင်ကြည်မျက်နှာသေကမတွေ့လာလေဇမာသတ္တပြာသည်မေတ္တာပွားမှုအကျိုးသည်ဒါတော့ဇာတ်လေးရေးထားမှရမှာသူယုံနေတော့တပိုင်းတစ်ပိုင်းမရမယ်တော့ရှိတာကြီးတော့ရအောင်မယ်ဇာတ်ရေးတိုင်းရအောင်တော်တော်မှန်းနိုင်ပါပြီ70ဘာဆိုတာဒီပဲဆိုတော့တော့ပြီးတော့ပါအိရင်လည်းပဲအိနှိုးချမ်းသာတော့နှစ်ခုကိုအိချမ်းသာတဲ့နှိုးချမ်းသာတဲ့အိပြော်လည်းပဲဆန်းသာတဲ့အိပြော်ရတယ်မေတ္တာပွားတဲ့ပုဂ္ဂိုလ်မေတ္တာကဟုတ်ပါဘူးဒီကဘာလဲတူတူပါပဲဆိုတော့မေတ္တာမှထူဟောတာလို့နိုးတဲ့ခါလေးကြီးကြီးနေနေနိုးလာတယ်ချမ်းသာတယ်နိုးချမ်းသာကောင်းစွာအိမ်မဲတဲ့အိမ်မဲလည်းအိမ်မဲကောင်းမဲ့တယ်များတော်ချင်းပေါ့လေတခါတရားတော်လည်းရှင်းရှင်းပဲပြောလို့မဖြစ်ဘူးလားဘုရားထုတဲ့ပုဂ္ဂိုလ်တခါတခါမကောင်းတဲ့အိမ်မဲတွေမဲ့လို့သူ့ဟာပြောနေဒါကတော့လေတခါတရားတော်ရှိမှတော့များတော်ချင်းတော့ကောင်းတာမဲ့မှာပါပဲအိမ်နိုးချမ်းသာကောင်းစွာအိမ်မဲအဲချစ်လျက်လူနာတဲ့လူချစ်တယ်နတ်ချစ်တယ်တဲ့မေတ္တာပွားတဲ့ပုဂ္ဂိုလ်လူချစ်တာကတည်းကနတ်ချစ်တာကတည်းကမေတ္တာပွားနေတဲ့ပုဂ္ဂိုလ်ကအဲအများချင်းလူတွေကချစ်တတ်တယ်ဘောလည်းတူတူတယောက်ကမုန်းလို့လည်းမရှိဘူးလို့ပဲပြောလို့ပဲရှင်းမလဲရှိတာပဲဒါကတော့ပြောလို့ရှင်းအများချင်းသူကရေပုံရကြည့်ရတော့အဲနတ်တွေကလည်းချစ်တတ်တယ်အိမ်တို့ချမ်းသာကောင်းစွာအိမ်မက်ချစ်လျက်လူနာဆိုတော့ငါးခုနော်ဒီကငါးခုရတယ်သူကတွတ်တောက်မှလည်းရှင်းမှာမလားတွတ်လို့မရပဲဆက်တစ်ခုပဲပြင်တော့ကြာကြီးမရပဲရှင်းနေမှာလို့အိမ်တို့ချမ်းသာနှစ်ခုကောင်းစွာအိမ်မက်တခုခြေလျက်လူနာလူနေနာနဲ့ခြေသာနှစ်ခုအဲငါးခုရှိသွားအိမ်တို့ချမ်းသာကောင်းစွာအိမ်မက်ခြေလျက်လူနာစောင်းလာနာညာတဲ့တို့ကတခု၆ခုရှိသွားစောင်းလာနာညာမိစိတ်ဓာတ်တို့ဆောင်ရှားကိုမလာတခုပါပဲဒီစားတော့မိတို့အစိတ်တို့ဒါဆိုရင်ဒါသာလက်နဲ့ဒီအကုန်ပေါ့လေဆောင်ရှားတတ်တယ်အဲ့ဒါတော့ဟိုတင်းနဲ့ပြရတာဒီမုဆိုးတယောက်ကမုဆိုးတယောက်ကပြီးနွားမကြီးလာနေထိုးလာနေထိုးနမကြီးကသူနွားကလေးလေးနိုးတိုင်ဒီချိန်မှာသူကလေးလေးပေါ်မေတ္တာစိတ်ကြီးချမ်းသာပါစေစေမေတ္တာစိတ်ဘာဝနာတော့မဟုတ်ဘူးသာဘာဝနာမဟုတ်ဘူးသူသားလေးပေါ်မှာသူမေတ္တာစိတ်ကြီးလာနေလာနေထိုးတော့လာကိုွေးပါမဝင်ဘူးသူ့ဘူးတယ်ဆိုဆိုလို့ဆိုတယ်ဒီကတိဟပါဟုဆိုတာလည်းကြားဟုမှာပဲတိဟပါဟုဆိုတာသူသားကနေပြီးတော့
ဒီရပါဘူးကနေပြီးတော့ရှင်သေးကြီးကိုရှင်သေးကြီးကသူဝင်ရောသူမိမရောသာသမီတွေရောပြောက်ပြီးတော့သွားတော့လိုက်ပြီးတော့ရှာဟိုတော့ရွာတွေပါလေကြောက်ပြီးတော့မူရင်နောက်နှိမ့်ဆက်လို့တွေလည်းအဲ့ဒီမှာအဲဒီအုပ်ချုပ်နေတဲ့အမင်းကနေပြီးတော့ရှင်သေးကြီးကိုစိတ်နှင်းမဲ့ပုဂ္ဂိုလ်ရှာတော့ဘယ်သူမှမရှိဘူးဒီရပါဘူးသူသားကထွက်ပြီးတော့ဒါဝခံပြီးတော့လင်းနေသွားပြေးတာရှင်သေးကြီးကသူသားမြင်တော့ကိုငါသားရဲ့ဆိုပြီးမေတ္တာစိတ်တွေဖြင့်နေတာတခါတည်းဒါသားစိတ်နဲ့ဖြင့်ဒီကနေပြီးလေးနဲ့ဖြင့်တာလေးကမစူးဘူးဆိုတော့ညမစူးမမှောင်းမေတ္တာစိတ်ဝင်နေတော့နောက်ကြီးကြီးဟိုသိန်းကြည့်တော့ရှင်သေးကြီးကမေတ္တာကြည့်ရတော့မေတ္တာလည်းကြည့်ရောညာလည်းစူးရောသူအဲ့တော့လေမိအစိတ်သာအစိတ်မသိတာတွေပါလေလည်းဟိုမှာဝုဒုတော့ထုတ်ပြထားပါတယ်အဲဒီဝေဒန်လည်းနဲ့တည်းလည်းမကြတာဘူးတဲ့ဒါခုနှစ်ခုရှိသွားပြီမိစေရတော့ဆောင်ကြကိုမလင်းစွာစိတ်ဒီရဲ့စိတ်များလည်းပဲဒီနှလုံးသွင်းလိုက်ရင်ချမ်းသာပါစေဆိုစိတ်ကလေးတိုင်းရယ်စီးကြီးလွဲတယ်တဲ့သူကမကက်ဘူးတဲ့ဘာဖြစ်လို့တော့ရတဲ့ကမေတ္တာအာယုံယူလိုက်တော့သူကချမ်းသာပါစေနှလုံးသွင်းရတာလွဲပါတယ်သူကလွယ်လွယ်လေးပဲမိစေရဆောင်ကြကိုမလင်းစွာစိတ်ဒီရှင်ကြည်မျက်နာတဲ့ဒီပုဂ္ဂိုလ်ရန်အရှင်ကြည့်ပါတယ်ဒီဒီရှင်ကြည့်ပါတယ်ခိုးဝေရှိပါတယ်သေကမတွေ့တဲ့ဒီတဲ့ခါလေးတွေ့ဝေခြင်းမရှိပါဘူးတဲ့ဘုရားဘယ်နဲ့ဆန်းရပါန်ဒီကအခုဝိပဿနာကမ္မထာအထုတဲ့ပုဂ္ဂိုလ်တွေအထူးပြောစရာမလိုဘူးသမထကမ္မထာနဲ့မှဒီရှင်အဲ့လိုဖြစ်သေးတာဝိပဿနာကမ္မထာဆိုတော့ဗာပြီးတော့ဟိုသိပြတာပေါ့သူကဘယ်လိုမှဝေပြရတာပေါ့လားလေပြမတဲ့ဟဲ့လားရာထမေရာထဖို့မရခဲ့လို့ရှိရင်ဖြင့်ဘုရုဇင်ဖြစ်နေဖြစ်စေဘောဓဘာသရာကအနာဂါဖြစ်နေဖြစ်စေဇမားဖြစ်မှာပဲလေ။ဒါလေးဇမားပြည်သွားနေတဲ့ဆက်တခုကြီး။ဒါလေးဇမားဆက်တရားကြီး။မေတ္တာပွားမှုပဲကျိုးကြည့်။ဆောင်းလို့တွေ့ပါရဲ့ဒီကတာမင်းအမှုကလေးလောက်ထားလိုက်ခြင်း။သို့တော်လေဒါလေးကလည်းနည်းနည်းပါးပါးလည်းယူဖတ်နေမှာ။တော့ကြာရင်လည်းမေ့သွားတယ်ကိုယ့်ဘောတော့တခါတခါမေ့လို့ကြာစဉ်းစားရတယ်။ကဲဆိုသားမှာအိမ်တို့ချမ်းသာ။ကောင်းစွာအိမ်မက်ကျက်လျက်လူနာစောင့်လနာမြာမိစိတ်ဓာတ်တို့ကြောင့်ရှာကိုမှာမိစိတ်ဓာတ်တို့ကြောင့်ရှာကိုမှာလင်းစွာစိတ်သည်ရှင်ကြီးမျက်နာသေကမတွေ့လားလေဇမဆက်တရားသည်မေတ္တာပွားမှုပဲကျိုးသည်ကဲမေတ္တာကျိုးတစ်ဆင့်နဲ့တော့အဲ့ဒါကြီးကြားရပါတယ်လားဒါဝင်ကြည့်တဲ့ခါကျတော့တခါတည်းကသူ့လည်းပွားကြည့်ပေါ့လေကောင်းပါတယ်လို့ဒီမှာအလွတ်နေတဲ့ခါရင်မေတ္တာပွားကောင်းပါတယ်လေပွားရင်လာရင်လည်းမေတ္တာပွားလို့သူကရတာပဲအဲဒီလိုမေတ္တာပွားတော့ခန္ဓာပြောတယ်ဝိတ္တဝိသရာပြုတုခဧကဂတဇာယင်္ဂ၅ပါးနဲ့ပထမဇာန်ရောက်နောက်ဒုတိယဇာန်လည်းပဲဝိတ္တဝိသရာကိုလွန်ကျော်လွန်ပေါင်းအောင်အထုတော့ဒုတိယဇာန်ဝိတ္တဝိသရာကရင်ဒုတိယဇာန်လည်းရောက်ပါတယ်အဲဒုတိယဇာန်ပီတိဒုက္ခဧကဂတဇာယင်္ဂ၃ပါးနဲ့နောက်ပီတိကိုလွန်မြောက်သောအထုတဲ့အခါဒုက္ခဧကဂတကုသတတိယဇာန်မျိုးအဲဒါလည်းရောက်ပြီးတော့လာနိုင်တယ်တတိယဇာန်လည်းရောက်သရုပ်ဇာန်တော့မရောက်ဘူးဥပိ္ပခာနဲ့ပွားလို့တော့မရှိဘူးသောရောသောတ္တဝါချမ်းသာပါစေသောဥပိ္ပခာနဲ့လိလူနဲ့လို့လို့မဖြစ်ဘူးဥပိ္ပခာကဆိုကာမတက္ကာကိုကာမတက္ကာကသူကသူဒုက္ခအားလျော်သာပဲတဲ့သူကသူကောင်းစရာရှိကောင်းမှသူကမကောင်းစရာရှိမကောင်းဘူးဆိုဒီလိုလောက်ရမှာဥပိ္ပခာကဒီသဘောနဲ့မှကြတာဥပိ္ပခာနဲ့လည်းလို့လို့မဖြစ်ဘူးတဲ့ဥစ္စာဟာဒီမေတ္တာပွားတဲ့အခါချမ်းသာစေလို့တဲ့စိတ်ဟာပောမနပါနဲ့စိတ်ထဲမှာတက္ကာရရွှွှင်လန်းလန်းကြီးကြီးသားသားနဲ့လုံသွင်းရမေလိုမှသူကဒီသံဃာချက်သံဃာပထမဇာရနေတဲ့ဒုတိယဇာရတတိယဇာနေတဲ့ဒါပဲတဲ့တူပြီးတော့သရုပ်တရားမရနိုင်ဘူးလေတို့ဘယ်တော့ပြရလဲအဲ့ဒီမေတ္တာကပြီးရင်အခုဥပိ္ပခာဟောလားဘုရားမဟုရတာဥပိ္ပခာကိုဟောဆလင်ဗြဟ္မကိုဗြဟ္မဟုရတာဥပိ္ပခာရင်အဲ့ဒါကြောင့်သူအားထုတ်လို့ရတယ်သရုပ်တရားနောက်ပြီးတော့အဲကရုဏာကလည်းထုတ်တူပါပဲကရုဏာကလည်းသနာစရာကောင်းတဲ့ပုဂ္ဂိုလ်ကစတင်နှလုံးသွင်းရင်သနာစရာကောင်းတဲ့ပုဂ္ဂိုလ်နှလုံးသွင်းခင်ရကဒုက္ခရောက်တော့ဆင်းရဲကလွတ်ပါစေလို့ဆင်းရဲတဲ့ဘက်တော်တစ်ခုအားလုံးပြု
Now the Gono Badavari, to say that we see Nidavavan, and to say that the Gono Sino, Gono Nazia, the Chilla. Can I want a genie in a Galapagosina, eh? At Alun Badavari, the Nazia, Chilla, or in a Lupazi, Alun Badavari, and Lugun or Java, a side of him, a guest near the Puguasa, we don't look at. Now, without Murida, Murida, so that I wonder one. ပြည့်စုံကြွားတဲ့ပုဂ္ဂိုလ်ရဲ့အကြောင်းပြုပြီးတော့သူပြည့်စုံတယ်အတိုင်းပြည့်စုံနေပါစေလို့သူပြည့်စုံနေတာကိုအားရဝန်သာပြည့်မူရိတာဒါရေးကြည့်ပါလေလောကမှာလောကမှာနေထိုင်ရတဲ့ပုဂ္ဂိုလ်ရာဒီမေတ္တာတို့ကရုဏာတို့မူရိတာတို့ဒါတွေပွားရနေလို့ရှင်သိကောင်းတာပေါ့သူကအဲအတူနေ ပုဂ္ဂိုလ်ချင်းချင်းကိုယ်ထက်ကလူကောက်ကလူမျိုးရှိတာကိုအဲအလောက်ခိုင်းနေပါတယ်သူနဲ့သူနဲ့ဆက်ဆံနေဆက်သွယ်နေတာရှိတယ်အကြောင်းဝယ်ဆက်သွယ်နေတာရှိတယ်ဒီအဲယုံကိစ္စတွေပါတယ်နဲ့စပြီးဆက်သွယ်နေတာလည်းရှိတယ်ဒီပြင်ကိစ္စတွေလည်းရှိတာပေါ့လေဆရာတော်ဆရာနဲ့တကြီးနဲ့စပြီးဆက်သွယ်နေတာလည်းမျိုးရှိပါတယ်ဆက်သွယ်နေကြတယ်အဲဒီဆက်သွယ်နေကြတဲ့ပုဂ္ဂိုလ်တွေချင်းချင်း
ဲ့ရှိတာတွေအကြောင်းပြုပြီးတော့သူကိုသူသနာကျင်လာတဲ့စိတ်နဲ့ငဲ့ညာတဲ့စိတ်နဲ့ဟာငဲ့ညာတဲ့စိတ်နဲ့ငဲ့ညာမှာပေါ့သူသနာစရာအကြောင်းပြုပြီးတော့ရှင်သနာစရာတွေကြီးတဲ့ပဲလူတိုင်းလူတိုင်းယောက်ျားတိုင်းယောက်ျားတိုင်းမိန်းမတိုင်းမိန်းမတိုင်းသူ့ဘာလေးတွေနဲ့သူသူဒုက္ခလေးတွေသူရှိနေတယ်သိရသိတာမဟုတ်ဘူးသူကအဲဒီဒုက္ခလေးတွေအပြီးပြည့်ရှိနေကြတယ်အဲဒီဒုက္ခတွေအကြောင်းပြုပြီးတော့သနာပြီးတော့အဲဆင်းရဲကလွတ်ပါစေလို့ဆင်းရဲကင်းပါစေဆိုတဲ့အနေနဲ့သနာပြုကြတာကရုဏာမူရိဒာနဲ့လည်းသူပြည့်စုံနေတဲ့ပြည့်စုံတာလေးတွေရှိတယ်အဲဒီသီဝဥစ္စာပြည့်စုံတာရှိတယ်ခုံချက်တွေပြည့်စုံတာရှိတယ်အတ္တပညာပြည့်စုံတာရှိတယ်အချွေရန်ပြည့်စုံတာရှိတယ်အဲပြီးအလေးမှပြည့်စုံတာရှိတယ်ပြီးတော့ကိုကုန်းသိင်းတွေပေါ့လေပြည့်စုံတာတွေရှိတယ်ဇာရုဌာနတွေပြည့်စုံတာတွေရှိတယ်အဲ့ဒါတွေအကြောင်းပြုပြီးသူပြည့်စုံတာလေးတွေနဲ့အပြည့်စုံရဲ့ပြည့်စုံနေပါစေတဲ့သူကဒီကားတွေအမြင်ကနေတာလို့ကိုယ့်ရဲ့ဗာမနာလိုဒီအမြင်ကပြီးတော့နေတယ်ရှိတယ်အခုမကြမီအတွင်းကဆိုလင်္ကာအနည်း30 30လောက်ကပေါ့လေအဓိကစပြီးတော့လင်္ကာကြီးတွေဘာတွေပေါ်လာတဲ့ကဒီမေတ္တာကရုဏာမှုတွေတွေအကုန်ပြည့်နေတယ်သူကဟိုတရားဟောတဲ့ပုဂ္ဂိုလ်တွေကလည်းလင်္ကာကြီးတရားဟောတဲ့ပုဂ္ဂိုလ်တွေကလည်းဒါတွေပြည့်အောင်တမင်ကားချက်ဟောနေတာပဲသူနဲ့တုံးနဲ့မုန်းဟောမေတ္တာပြည့်အောင်ဟောအဲမနာလိုစိတ်ကြီးပြည့်အောင်ဟောဒါကြတဲ့ဝန်တိုးတဲ့စိတ်တွေဖြစ်အောင်ဟောဒါလည်းမေတ္တာကရုဏာမူတ္တရာကြီးကြိတ်တယ်မှာပြောနေတယ်လို့ဥစားဟိုအမှန်ကားတော့ဒီမေတ္တာကရုဏာမူတ္တရာကြီးပွားနေကောင်းလားဆိုတာကောင်းလားလို့ဘွားတယ်ဘွားတယ်တော့ကိုယ်အကျိုးရှိနေတာပဲစိတ်ချမ်းသာမှုရကောင်းကျိုးတွေကိုပြောတဲ့ခဏမေတ္တာအကျိုးမျိုးတွေကရုဏာမူတ္တရာတွေမှာလည်းရတယ်ဒီကျိုးတွေကလည်းရနေတယ်ဆိုတာလုံးသွင်းနေလုံးသွင်းနေရတယ်ကုသိုလ်တရားတွေရှေ့သိကောင်းတာလို့အဲတော့အဲ့ဒီမေတ္တာကရုဏာတရားတွေပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းပွားများနေအမှန်ကောင်းပါလေအမှန်ကောင်းတယ်ခုလောကမှာဒုဥ္နဲ့ဒုဥ္နဲ့အစင်မကြီးတာတွေဖြစ်ကြတယ်ဆိုတာဒီမေတ္တာကရုဏာမူတ္တရာတွေပြည့်လို့မေတ္တာကမပြည့်ရင်ပဲဒုဥ္နဲ့ဒုဥ္နဲ့ရံဖြစ်ကြပဲရှိနေတော့ဒုဥ္ဒုနင့်နာအောင်ဘယ်သူမှလုံးမမဟုတ်ဘူးသူကမလုပ်ပါဘူးကရုဏာဒုဥ္ဒုရှိနေတယ်ဆိုရင်ကရုဏာသနာနေတာနဲ့ဘယ်လုံးမလဲအကျိုးမဲ့အောင်မလုံးနိုင်ဘူးမူရိဒါကဝမ်းမြောက်ဝမ်းသာသူကြီးပွားချမ်းသာမှုနဲ့ဝမ်းမြောက်ဝမ်းသာဖြစ်နေလေသူအကျိုးမဲ့အောင်ဘာမှမလုပ်ဘူးဘာမှမလုပ်ဘူးတဲ့ကွာဟိုတစ်ဖက်သားကလည်းသူ့ကိုကြီးညွတ်မှားပဲသူကဒါတွေတလောကလုံးမေတ္တာကရုဏာမူရိဒါတရားတွေပွားများနေကြမယ်ဆိုသိကောင်းတာပေါ့တလောကလုံးမပွားတောင်မှကိုယ်နဲ့ဆက်ရဆက်ရပုဂ္ဂိုလ်လေးတွေပွားနေကိုနေရာကြမှာဒိဋ္ဌိအောင်တွင်ဒီကြောင်းတဲ့အတွင်းတရားကိုယ်အတွင်းဟုတ်လားဒီနေရာတစ်ဌာနအတွင်းတစုတစုလေးကိုယ်တပင်တစ်ဖွဲ့လေးကိုယ်တောစုလေးအဲ့ဒါလေးတွေမေတ္တာနဲ့တခါလေအားလုံးချင်းချင်းပေါ်မှာမေတ္တာစိတ်ထားချင်းချင်းပေါ်မှာသနာစရာအကြောင်းလေးရှိတော့သနာငဲ့ညာဟာကိုကအထက်တန်းကြနေတဲ့ခါကျတော့သနာမဟုတ်ဘူးအဲပြည့်စုံနေတဲ့ပုဂ္ဂိုလ်အထက်တန်းကြတဲ့ပုဂ္ဂိုလ်ဒီအောက်ကပုဂ္ဂိုလ်ကနေပြီးခါလာတခါဝမ်းမြောက်ဝမ်းသာရှိအဲသူပြည့်စုံနေပြည့်စုံပါစေတုတ္တမြတ်တုတ္တပါစေအောက်ကနေအနက်ကောင်းနေညီညွတ်ရေးတွေသိကောင်းနေဥစ္စာတွေနားချမ်းသာတယ်ဆိုတော့အဲဒီမေတ္တာကရုဏာမုဒိတာဒါသုံးခုလုံးကပွားများလို့ရှိရင်အဲမေတ္တာပြီးတော့ကရုဏာပွားပုံကတော့စေတနာစင်ကဒုက္ခမုတ်သန်းတူတဲ့ဒုက္ခမုတ်ဆင်းရဲမှလွတ်ပါစေဒီလိုမှ
Let's eat with your Kazania, send who regime of Elsina, Lopazi, Lunoguera, and La Caruna. Muri Dagara is a lot of Dambadito, Maruka Sandu is a lot of Dambadito. Yamirai is a Tana, Yamirai Tana. Yamirai to Yavida Boli, Yasini, Yavanya, Yavanya, Yazunya. Every season and they be on Maruka Sandu, Masoyo Mapia Yavazin, Masoyo Mazin. ท่านอาจารย์มาบอกว่าที่ตรงนี้ที่สงสารว่าที่บัวเนี่ยที่บัวตัวว่าที่หรือว่าวันเนี่ยว่าถ้าอะไรตัวอาจารย์ตัวนี้ที่สงสารมาได้ก็พูดเลยแล้วก็ชื่อนี่ตัวเนี่ยอาจารย์ป้ามันก็อะไรมูรีดาบัวเอริเมดาซุนามูรีดาซุนกูเราคนอาจารย์ได้ประเทศมาซานซายงาบ้านอาจารย์ประเทศมาซานเลยยาวหน่อยซายงาบ้านอาจารย์ดูดีซานเลยยาวหน่อย ดูใครก็ได้ใจงานนะบ้าพี่ที่ว่าเจ้าลงดูใครก็ได้ใจงานนะบ้าที่ได้เจ้าไหมเอ้ยเราเจ้าพี่จะทำมาเมตตาสังฆาทิศีกรุณาสังฆาทิศีมุริตาสังฆาทิศีที่ส่งเนี่ยทำมาอุเบกขาบัวอะไรที่มาวิหารอุเบกขามาเมตตากรุณามุริตาอุเบกขาเลวุชีเนี่ยน่าจะอุเบกขาสังฆาที่มาบัวอะไรเอาก็เมตตาเนี่ยทิศีกรุณาเนี่ยทิศีมุริตาเนี่ยทิศีประเทศมาจากดูดีสันต์ได้สันต์ต้องมาจากพี่ด้วยมา ผู้เป็นข้าสามบัวเป็นข้าสามบัวแล้วเนี่ยตาบีตาดาตามาตะกาวตาบีตาดาลุงตาตัวเด็กตามาตะกาตามาเล่นกูไปอุตส่าห์ชี้จากกูตามาตะกาเลยสุขีเราประมาณเดียวจะเจอจ้าไปไม่ได้ไหมมาบุตามาตะกาเลยตัวลูกอะไรตัวเด็กเวลาตีดอกไม่ตีลูกเวชยนต์เนี่ยตามาตะกาเลยตามาตะกาเลยโอ้ยปาริปาริสิกาประมาตะกาที ทำอะไรก็ได้ทุกอันเนี่ยทุกคนทุกเจ้าเนี่ยทุกคนเชื่อได้สักมันต้องมาเลยเจ้าละเรื่องนี้น้ำเลยมันมันออกมาเนี่ยทำอะไรก็ได้แต่ไหนมุสลิมเขาต้องเก็บตัวทุกอันเนี่ยทุกคนทุกเจ้าเนี่ยทุกคนบ้านทุกอันเนี่ยมันเป็นเรื่องลงเงียบละเดี๋ยวพอยาดีด้านนั้นต้องสุดาการอ่ะทุกอันเนี่ยเนี่ยเดียร์ดีกว่าเลยจะโตตัวเนี่ยเนี่ยเดียร์ดีกว่า ตัวดันที่ยาดีดนารอดีเรียมาลงงานเสียเนี่ยเด็กว่าแม่พ่อในบ้านยาออกเงินจ่ายอะไรตัวเท่ามาดีดีดนารตัวหาตัวอ่ะอดีตจงจงตัวอุดตัวนายเล่าเด็ดตัวบ้าไปเจ้าเจ้าตัวเดียมาแล้วที่สาลีว่าตัวที่สาลีว่าเลยอะไรจะมีอะไรก็ไม่ได้มวยบุ๋นเลย เมื่อเช้าเราครูน่ารู้สั่งเรียนไม่ได้มือกูอามูรีดาวาเลยบอกว่าจำจีบว่าฉันอะไรอาวุธวิโรจน์ว่าอะไรนี่ตัวอะไรเป็นตาเลยเป็นอีนี่อาวุธอะไรไม่ได้มือกูเบิกขาเป็นตีมือเลยลงเงินไปเบิกขาตัดวารีเนี่ยสรุปเดี๋ยวจะมาใส่ไม่ถูกเบิกขาเลยว่าเราตามมาเบิกขาการใดแม่ดูจีบว่าจะจีบว่ามาเว้ยจะจีบจะจีนจะจีบมาฉันอะไรจะจีบฉันอะไรมาเส้นจะจีบจะเส้นมา ที่ว่าจะจีนได้ปกติเนี่ยในที่ว่าบาซิลลูนี่จะมาลูบอะไรตัวจะจีจะจีได้ปกติเนี่ยที่ว่าเซนเนอร์ที่อะไรพวกนั้นมันได้ไหนมูจะดูจะจีมาเว้ยมันได้ไหนมูทำอะไรจะจีได้ปกติว่าดูชั้นอะไรมาเว้ยชั้นอะไรบาซิลลูนี่จะมาลูเสียจะจำจีได้ปกติชั้นอะไรบาซิลลูนี่จะเสียชั้นอะไรมาโมกุตัวดูว่าจังหวะจีนแล้วเออเราตามมาเลยก็เว้ยดูการได้ไหมตามมาเลยก็สบิ๊ก เอ้าคุกเข่าแล้วเนาะอุเบกขาบุอภิปิญญาแล้วอุเบกขาตุ้มยาตัวเจ้าเนี่ยมาเสียยามแล้วสิบเจ้าเจ้าอภิปิญญาโอ้อุรบาดีเลยที่กาลุดีกาลุดีว่าได้ชั้นเจริญแล้วตัวแต่ก็ว่าลงก็ไม่ชั้นไหนตัวแต่เจ้าเนี่ยเราไม่เชื่อเราสั่งให้ตัวลงนี่ละแต่ก็ว่าลงมันเจ้าเนี่ยเราแค่ใจนู้นก็ไม่รู้อะไรนั่นดาวเล่นเราสั่งให้แต่ก็ว่าลงอารมณ์ก็ตัววันนี้ที่นี่จุดเด็ดชั้นดาวเราตัวเจ้าเนี่ยเจริญ ยานี่จะเรียนอะไรก็ได้เมตตาตัวเล็กขนาดนั้นกรุณาตัวเล็กขนาดนั้นบุรีตาตัวเล็กขนาดนั้นอุปถัมภ์ตัวเล็กมาเข้าเพราะฉะนั้นแต่ว่าต้องใจสูงมาลูกจะดูถ้ามาเข้าสูงจะดูว่าจิตใจโอ้เล็กเป็นเล็กเลยถ้ามาลูกเรื่องนั้นแล้วรู้จักแต่จิตยามมาบ้างเลยเพราะว่าปัจจุบันทุกเดียวชั้นเอาเราทำยังไงมาเนี่ยมันทำยังไงบ้างปัจจุบันทุกเดียวเสียงเราไม่เอาเราทำยังไงมาเนี่ยเราไม่ทำยังไงบ้างเอ็มเราสรุปจริงเนาะ
ကသူဒီဇံတရားကဒီလိုလက်လူရှိမှာပဲဒီဇံကရောက်မှာဟောဒီတဲ့အေးချမ်းတဲ့စိတ်ကလေးမြင့်တဲ့စိတ်ကလေးသူဖြစ်အောင်ထူတော်မှာသာသူကတတ်တော်တွေချမ်းသာအောင်သူနှလုံးသွင်းခဲ့ပြီအဲမေတ္တာဇံပထမဇာတုတတိယဇံမနှံ့ကိုနိုင်နှင်းသွားပြီဆိုတော့တက်ပို့ပြီးတော့ချမ်းသာစေလို့တဲ့စိတ်တမ်းရှိကိုုံပြီးတော့နမတ်ကုံလာပြီအခုသူတို့ကဘာလုံးကောင်းစားစီခင်မှာလဲဆိုပုဂ္ဂိုလ်တွေကအဲ့ဒီစိတ်တွေပဲရောက်လေဦးမလို့ပထမဇာလည်းမရောက်သေးဘူးသူတို့ဒုတိယဇာလည်းမရောက်သေးဘူးတတိယဇာလည်းအဝေးရှိသေးတယ်သူတို့အဲကရုဏာနဲ့တဏှာရဲ့ဘာလဲပထမဇာတုတတိယဇံကုံလာပြီမုရိတာနဲ့ဒီဘချမ်းသာတဲ့ပုဂ္ဂိုလ်တွေအကြောင်းပြုပြီးတော့ပွားများလာတာလဲပထမဇာတုတတိယတတိယဇံအစင်တန်ကုံပြီလို့မလို့ကုလူတွေကသူများတွေကောင်းစားအောင်ကြီးပွားအောင်ဆင်းရဲကလွတ်မြောက်အောင်သူကြောက်ရွံ့ဆိုင်ပါတယ်ဆိုပေမဲ့သူကဘာမှမရှိသေးပဲပဲပထမဇာတော့တော့သူကြောက်ရအောင်မဟုတ်သေးဘူးဥပဒေကလည်းဇန်နေကုံခဲ့ပြီဆိုတော့သွားကုန်သူစိတ်တက်မှာတော့ဆန်းသာစီလို့တဲ့စိတ်နာမကုံအဲဆင်းရဲကလွတ်စေလို့တဲ့ဗနာရဲ့စိတ်နာမကုံလာပြီဒီတော့အဲဝမ်းမြောက်ဝမ်းသာတဲ့စိတ်သူများချမ်းသာကြီးပွားချမ်းသာတာအောင်သူဝမ်းမြောက်ဝမ်းသာတဲ့စိတ်ဒါလည်းနာမကုံကုံတော့တကယ်လုံးကြမရှိဘူးအလုံးစုံပြပြီးတော့ဒါလည်းလို့ရတော့မှာဆိုတာလိလိရှိတဲ့စိတ်ဒါမှတော့သိမှုတော့မှာပေါ့ခုမှအရင်ဘာလဲလို့ဆိုခုလောကမှာအလုံးစုံတဲ့ပုံစံတွေရှိတယ်တချို့တစ်သေးကြီးတွေရှိတယ်လောက်ကြတွေကကုံတော့ဘာမှလောက်ကြမရှိဘူးဟာစေယုံတွေပါတယ်လက်ဒီတော့ဇာလဲဟိုမှာအကုန်လုံးသူပါတွေရှိနေဘာမှအလုံးစုံပြမရှိတော့ဘာမှအလုံးစုံပြမရှိတော့ဘာလို့ရမလဲဆိုငွေတွေပိုးနေတော့ဘာလိုက်တော့ဘာလို့သွန့်ထားလိုက်ရတာဘာမှတတ်နိုင်ဘူးဆိုတော့လုံးမဖြစ်တော့ပဲဟာပေါ့ဒါဒီလိုမှမလုံးခဲနဲ့ရှိရင်လည်းသိမ့်ထားလို့ရပုံစံတော့သူသူယူသွားအောင်မကွက်တဲ့ထားလို့ရှင်သူကအဲ့ဒါလိုပဲလို့ပြလမ်းကုန်နေလို့သူကနောက်ဆုံးဒီစိတ်ဓာတ်ကိုမြင့်တင်ပြီးမြင့်တဲ့မြင့်အောင်ကောင်းတဲ့ကောင်းအောင်လို့စိတ်ဓာတ်ပြည့်ပြည့်ရတာလို့တာပဲဒီဥစ္စာဘာမှသူများအကျိုးတွေကိုမကောင်းတဲ့တာလည်းမဟုတ်ဘူးဒါဘာမှပြည့်ပြည့်ပြည့်ပါဘူးဒါအနံကောင်းပါလေသူကအဲ့ဒါမေတ္တာနဲ့ကြောင်းကြဆိုင်နေတာဒုက္ခနဲ့ကြောင်းကြဆိုင်နေတာမူရိတာနဲ့ကြောင်းကြဆိုင်နေတာတွေကကလေးသဘောရှိတယ်တဲ့စိတ်မနှူးညံ့မပင်ဘူးဥပေက္ခာလက်လူကျွနေတာအကောင်းဆုံးပဲတဲ့။ဘာကြောင့်လဲ။ဘတ်တော်ရီဒုက္ခနဲ့သူကြောင်းနဲ့သူဖြစ်နေတာတွေ။သူကြောင်းနဲ့သူဖြစ်နေတာတွေကိုကိုကဒီလိုဖြစ်ပါစေဟိုလိုဖြစ်ပါစေလို့လည်းရှင်းမှလည်းမဟုတ်ဘူးတဲ့။ဟုတ်တော့လည်းဟုတ်တယ်လေ။ကြာစဉ်းစားကြည့်တော့ကိုလိုတိုင်းတော့ရှင်းမှာမဟုတ်ဘူး။မဖြစ်ဘူး။ဒါတော့မဖြစ်တဲ့ဥစ္စာတွေကိုဒုက္ခအတိုင်းပဲလို့လက်လူကျွနှလုံးသွင်းတာချင်းအကောင်းဆုံးပဲဆိုဥပေက္ခာဆိုတာမျိုးလားကာမတက္ကာပေါ့။သဗ္ဗိတ္တကာမတက္ကသဗ္ဗိတ္တကာမတက္ကသဗ္ဗိတ္တကာမတက္ကလုံးဝသတ္တဝါတွေကာမလင်ကိုယ်ပိုင်ဥစ္စာရှိရဲ့ကာမတက္ကကာမလင်ကိုယ်ပိုင်ဥစ္စာရှိကာမတက္ကကာမယောနိကာမလင်အကြောင်းရှိကာမဘာလို့ကာမလင်အသွင်မျိုးရှိကာမပฏิတရဏအဲကာမဒါယရာကာမလင်အဲကာမတိုင်းအမှုကိုခါစားရကုန်သဗ္ဗိတ္တကာမတက္ကကာမယောနိကာမဘာလို့ကာမဒါယရာကာမယောနိကာမဘန္ဓုကာမတရဏကာမပိတရဏကာမလင်အာကိုရရှိတာပဲကိုပြုတဲ့မှုတိုင်းပဲသူကဒီဘဝချမ်းသာအောင်လို့လို့ရင်သူကြီးဘဝချမ်းသာမှာပဲသူဟာတသိလိမ်မအောင်လို့ပညာသင်သူတတ်မှာမသိရင်မတတ်ဘူးသူဘယ်တော့မှမတတ်နိုင်ဘူးသူဟာကြီးဘဝချမ်းသာအောင်လို့အလုတ်ကိုင်းနေလုတ်ကိုင်းလို့ရှိရင်လည်းသူစီးပွားဥစ္စာရတနာတွေဖြစ်မှာပဲကျင်းဆုံးကုလီလုတ်သားတဲ့ပုဂ္ဂိုလ်ဆိုတော့ကုလီလုတ်သားတဲ့ပုဂ္ဂိုလ်ဟာသူတနေ့အလုတ်လို့ရင်သူတနေ့တည်းပဲရမှာပဲမလုတ်ရင်သူရမှာမဟုတ်ဘူးဒီဥစ္စာမရနိုင်ဘူးသားလေသမားကလည်းသူလေထွန်းစိုက်ပြုံးမှသူလေအားသူကသဘာအသိနာရရာသမားကလည်းရာထွန်းစိုက်ပြုံးမှရမယ်ခုံတွေကလည်းသူခုံတွေအလုတ်လုံးမှခေါင်းရောခေါင်းဝဲလုံးမှသူရမယ်အဲသီးသီးစသည်ပုဂ္ဂိုလ်ကလည်းသူတာဝန်တရားကြည့်ပြုံးသူလုံးမှပဲသူရမယ်ဓာရုဒါနာရီကအမြင့်တဲ့ပုဂ္ဂိုလ်ကလည်းသူဌာနာနေရာလည်းသူတာဝန်တရားကြည့်ပြုံးလုံးမှသူအကျိုးတွေရမလုပ်လို့ကျင်မရဘူးမသိမသိနဲ့မတော်တာတွေသွားပြီးကျุလွန်တဲ့ပုဂ္ဂိုလ်တွေရာဇမှုကျุလွန်တဲ့ပုဂ္ဂိုလ်တွေရာဇမှုအပြည့်တွေသူရောက်မှာပဲသူမတတ်နိုင်ဘူးဒါကြောင့်ဒါတွေကဒုက္ခအတိုင်းပဲတဲ့ကာမဘက်ကကာမလည်းကိုယ်ပိုင်ဥစ္စာရှိကြကုန်ကာမလည်းကိုယ်ပိုင်ဥစ္စာပဲကောင်းမှုမကောင်းမှုမိမိတို့ကိုယ်တိုင်ပြုထားတာတဲ့သူများကပြုတာမဟုတ်ဘူးကိုယ့်ကိုယ်ကငငယ်ရွယ်ကနေပြီးကောင်းသောမှုတွေပြုလိုက်ကြီးတဲ့ခါကလည်းကောင်းသောကျိုးတွေပြုငငယ်ရွယ်ကမကောင်းတာတွေပြုလာလို့ရှိရင်အဲ့ဒီပုဂ္ဂိုလ်နာမည်ပြည့်ပြီးတော့ကြီးတဲ့ခါကျရင်ကဲရဲခံရအဲကာမတက္ကကာမလည်းကိုယ်ပဲဥစ္စာကြီးကြကောင်းရင်ကာမတက္ကကာမဒါယရာကိုင်းအမွေနှစ်ကိုခံစားရတယ်ကိုင်းအမွေကံကပေးတဲ့အတိုင်းကုသိုလ်ကရှိတဲ့ပုဂ္ဂိုလ်တွေကကုသိုလ်ကရင်အကျိုးတွေပေးလာတယ်ကြာအကုသိုလ်ကရှိတဲ့ပုဂ္ဂိုလ်အကုသိုလ်ကရင်အကျိုးတွေမကောင်းကျိုးတွေကြာ
dying jury, dying jury, Tanzaya. Tana Dilaza, the Guru Gamu, the Guru Riga, you are Navarra, the Chaman, the Chaman, and Hindu, the teacher, dying jury, Tanzaya. May have been in Alamo, we have been in Alamo, so you have been in the other mom, have been in. If we are bound for you, have been in. Gang up, have been in. Nada, Mada, Pita, Gira, in you are Bizanya de Gas. Nada, Mada, Pita, Gira, in you are Bizanya de Gas. Mama Beni dan Sayyidan Ziyadon and the Dr. Kamavara Kota. Nada, Mada, Pita, Gira, in you are Bizanya de Gas. Mama Beni dan Sayyidan Ziyadon and the Dr. Dan together the season yesterday. She named Yugo, Madawa, me, we did not give you a Majulo night. Pitawa, Fabi, did not give you a Majulo night. And you are Bizanya, Miba, Madawa, the Senior, did not give you. Now, Korea, Majulo Nango. Some have need them. Pounds are how do you tell or say down, say the door to Miba Senior, you be dead. เสียต่อก้องญาติโกกระเดจุลงနိုင်ဟောဆိုထားတဲ့စိတ်ကလေးကောင်းထားတဲ့စိတ်ကလေးอ่ะသူလုံနိုင်တယ်ကောင်းထားတဲ့စိတ်ကလေးอ่ะဘယ်လောက်လုံနိုင်တယ်လဲဆိုတော့အမေကပြုလို့မပင်နိုင်တဲ့စီစဉ်ကုန်ချက်တွေလည်းသူဆောင်ရပင်နိုင်တာပဲအဖေကပြုလို့မပင်နိုင်တဲ့စီစဉ်ကုန်ချက်တွေလည်းသူဆောင်ရပင်နိုင်တာပဲ မိဘတွေဆိုတာသာသမီတွေကိုမိမိတို့ပြည့်စုံတဲ့မြတ်ပေါ့မိဘတွေကပြည့်စုံသာသမီတွေအမူပေးကြတယ်ပြည့်စုံမူပေးကြပေးတယ်မယ်လို့ဒီသာသမီကလည်းလင်းလင်းမာမာနဲ့တောက်လျှောက်သွားနိုင်မှသူအကျိုးခံစားရတယ်တချို့မိဘလည်းကပြည့်စုံစားတဲ့ပြည့်စုံနေသာသမီနဲ့တကြကသူကမတောက်လျှောက်တတ်တော့ပြည့်စုံသွားတယ်အဲဒုက္ခတွေရောက်သွားတယ်ဟဲ့လား ဒါပါပြည့်လို့တော့သူသာမပရိဒါစိတ်ကောင်းထားတဲ့စိတ်ကလေးတို့သွားလို့တဲ့ကောင်းထားတဲ့စိတ်ကလေးကတော့မိဘတွေမပြုတ်လို့နိုင်တာတဲ့ပို့ပြီးတော့ပြုတ်လို့နိုင်ပါလေတဲ့မိဘတွေကဒီကူလောကတဲ့တတိယအောင်ဟုတ်လားတတိယဖြစ်တဲ့ပုဂ္ဂိုလ်တတိယအောင်တောင်းတမ်းပြီးကြီးတဲ့ပုဂ္ဂိုလ်လည်းတောင်းတမ်းပြီးကြီးအောင်သာသမီတွေဘုံတွေကလည်းမိသာသမီတွေကိုယ်နဲ့ရှင်းတဲ့ရှင်းနေတယ်လည်းနည်းနည်းအောင်
ိုင်မှာအစွေမျိုးတွေကလက်တော်နဲ့ကြအကူအညီပေးကြပါဒါပဲမဲ့လို့သူကလည်းပဲကောင်းကောင်းစောင့်ကြအောင်မှာရတဲ့ပုဂ္ဂိုလ်ကမစောင့်ကြလို့ရှိရင်လည်းပြည့်စည်သွားနိုင်ဘယ်လိုပဲအမပြည့်စည်စေကမှသူကဒီတဘွားပါပဲတဲ့နောက်ဘွားတွေမှာနောက်ဘွားတွေမှာလည်းကြီးပွားချမ်းသာမတတ်နိုင်ပါဘူးတဲ့ဒီဘွားမှာတောင်းမှလည်းပဲဒီသီဝရေးဘက်ကတော့သူကကုညီပေးနိုင်တာကိုတရားရေးဘက်ကျရင်သူကကုညီမပေးနိုင်ဘူးသီလပြည့်စုံအောင်ဆိုတာကိုယ့်အကူသိရတာကိုယ့်အကူချင်းမှသီလပြည့်စုံတာဒါနကုသိုလ်တွေပြည့်စုံအောင်ကိုယ့်အကူလုံးမှဖြစ်တယ်သမာဓိကုသိုလ်တရားတွေပွားများပြည့်စုံအောင်ကိုယ့်အကူလုံးမှဖြစ်တာပညာဘာဝနာတွေဝိပဿနာဘာဝနာတွေမေတ္တာဖို့တရားတွေကိုယ့်အကူအလုံးမှဖြစ်တာအမိဘတွေဆရာသမားတွေမင်းတတ်နိုင်နေတော့ဆွေမျိုးတွေဘာမှမတတ်နိုင်ဘူးရသရရလေတော့ခါခါတော့ဝိသကာကြီးဝိသကာဆွဲတကမာကြီးကျောင်းမကြီးဆရာတင်ကြားလာပါပဲအဲ့ဒါသူ့မေဖေကအဲတတိယဆိုတော့တတိယပစ္စည်းတွေအမွေနေ့တွေအများကြီးပြေးလိုက်တယ်အမွေနေ့တွေကြားတာအမွေနေ့တွေတော့တတ်နိုင်တာပဲသိတဲ့ပိုးပြီးတကလားမတတ်နိုင်ဘူးဟောရသရရကြီးပြီးတော့သောတာပန်ဖြစ်ရောက်တယ်ဆိုတာမိကပြေးလို့ဖြစ်တာမဖြစ်ရသေးလို့ဖြစ်တာသူမျိုးတွေကပြေးလို့လည်းမဖြစ်ဘူးဆိုတာအပြင်းအဲအဲဒီကသေးပြီးတော့နောက်ဘုရားမာရခန္ဓာစည်းစိမ်တွေရပါဘုသာဝတိပရမတဝသာဝတိညပြင်းမှာပါပြီးတော့ပြင်းတယ်ဒါမိကပြေးလို့ဖြစ်တာမဟုတ်ဖြစ်ရသေးလို့ဖြစ်တာမဟုတ်သူမျိုးတွေကပြေးလို့ဖြစ်တာမဟုတ်ဘူးသူကသူကောင်းကောင်းထားတဲ့စိတ်ကလေးနဲ့ဆောက်တည်ပြီးတော့သွားတော့ဒါနာသီလကုသိုလ်ကောင်းမှုတွေအဲဘာဝနာကုသိုလ်ကောင်းမှုတွေဆောက်တည်သွားတော့အဲဒီရောက်သွားတာအဲဒီလိုပဲအလုံးစုံပုဂ္ဂိုလ်တွေကဒီလိုကြီးတဲ့ဘဝကုသိုလ်ပြီးတော့ကောင်းရဘွားတွေရောက်သူကိနာပြီးချမ်းသာတယ်နဲ့ပြည့်စုံသွားကြတယ်ရ
သာမာပရိဒါစိတ်ဓာတ်ကောင်းတော်ဆောက်တည်တဲ့စိတ်ကလေးကနေပြီးတော့ပြည့်စုံသွားတာတဲ့ဒါကြောင့်နာတာမာတာပိတာကြည်ရာအင်းညီဝပိစညာတကသာမာပရိဒါစိတ်တန်သေးရသောနန္ဒရောဂရိတန်ထုကဲ့သို့သောစီစဉ်ကျက်တဲ့ကိုယ်ရှင်နေမျိုးကိုပိတာဝါဖခင်ဖြစ်သောပုဂ္ဂိုလ်ကလည်းနာကြည်ရာပြုလို့ရင်ပင်နိုင်မာတာမာတာမိခင်ဖြစ်သောပုဂ္ဂိုလ်ကလည်းနာကြည်ရာပြုလို့ရင်ပင်နိုင်ဘိဒါဝါပါဘာကင်းနေတာပုဂ္ဂိုလ်ကနာဂီရာပြုလို့ရင်ပင်နိုင်အင်းကြီးဝါပိတံကြတဲ့ကမိဘမှာတပါတော့ဆွေမျိုးသားချင်းပေါင်းတို့ကလည်းနာကရေယုံပြုလို့ရင်ပင်နိုင်ကုန်သမာပဏိတံကောင်းစွာဆောက်တည်ဝေထားသောစိတ်တံသမာပဏိတံဒါနသီလဘာဝနာရေးစွမ်းအမြင်ကောင်းစွာဆောက်တည်ထားသောစိတ်တံစိတ်ကလေးဒီတော့တို့မိဘဆွေမျိုးတို့ပြုလို့ရပေးသောဂုဏ်ချက်တည်းရှိနေတဲ့ပြရသောလွန်ကဲထူးမြတ်သောစဉ်ကျက်ပြေကုန်ရှင်နေမျိုးစရေပြုလို့ပြင်းနိုင်ဟုတ်ကောင်းစွာထားတဲ့စိတ်ကလေးတဲ့ဟုတ်လားခုဟောတရားထုတ်တဲ့ပုဂ္ဂိုလ်တွေကိုယ့်အကိုဆောက်တည်ကြရတာကိုယ့်အကိုဆောက်တည်ကိုယ့်အကိုအားထုတ်လို့ဖြစ်တာမိဘတွေဆွေမျိုးတွေမိတ်ဆွေတွေပါတယ်တိုက်တွန်းတာတွေပါတယ်တော့ရှိမှာပေါ့လေအားပေးတာတော့ရှိရင်ဘယ်တော့ပဲတတ်နိုင်လဲသူဟာသူအားမထုတ်ရင်ဘာမှမတတ်နိုင်ဘူးနာယုတ်ပိုင်းချသီအောင်မိဘအလုံးမပြင်းနိုင်ဘူးကိုယ့်အကိုအတုံးမှာဖြစ်ယုံနာအဖြစ်ပြည့်တည်တဲ့ဥရိယပြညာရောက်ဘုရားကိုအတုံးပါဖြစ်တာဘယ်မှလုံးမပေးနိုင်ဘူးဆရာသမားတွေကလည်းတိုက်တွန်းရောဟောပြောရုံလားဘယ်ဘက်မှမတတ်နိုင်ဘူးပြေးလို့ဖြစ်တာမို့နောက်ယုံနာသင်္ခါရချင်းနဲ့နိဗ္ဗာန်တရားမေတ္တရားပူဇော်နိဗ္ဗာန်တရားတွေ့တယ်တွေ့သွားတဲ့ပုဂ္ဂိုလ်ဒါတွေလည်းဘုရားကိုအတုံးလို့တွေ့တာပဲဘယ်သူမှဒီလိုတွေ့စီလို့အမိန်ပေးလို့ရတာမို့ပေးလည်းမပေးနိုင်ဘူးဆရာသမားတွေကညွှန်ကြားရင်တိုက်တွန်းရောတော့ပဲတတ်နိုင်အဲဒီလိုတရားသူတရားနဲ့တရားသားလို့ရှိရင်ပဲလေးပါးကစင်တာရောလွတ်မြောက်သွားတယ်။ဘေးအန္တရာယ်ခါရငိမ့်ပဲပေးတယ်ခါရငိမ့်။ဒါလည်းကိုယ်ဆောက်တည်တဲ့စိတ်ကလေးကခုအားထုတ်တဲ့စိတ်ကလေးတွေမှတ်တိုင်းမှလည်းဖြစ်တဲ့စိတ်ကလေးဒါတွေကနေပြီးတော့ထောင်သွားတာ။နောက်ဟောတရားတွေပဲလေးပါးငိမ့်ပြီးတော့သူချမ်းသာလားချမ်းသာလေးကြီးရဲ့ဘွားတိုင်းဘွားတိုင်းရှိလို့နောက်ဆုံးနိဗ္ဗာန်ရောက်သွားမယ်။အဲဒါလည်းကိုယ်စိတ်ကလေးကနေပြီးထောင်သွားတာပဲ။မိဘတွေဆွေမျိုးတွေကတတ်နိုင်မှုတွေဆရာသမားတွေအခုညီလောက်ပဲတတ်နိုင်တယ်အဲ့ဒါကြောင့်သူအကြောင်းရှိမှတဲ့ကာမတက္ကကာမလည်းကိုယ်ပိုင်ဥစ္စာရှိကြကုန်ကာမဲတဲ့ဒါကကောင်းတဲ့ဘက်ကပေါ့မကောင်းတဲ့ဘက်အကုသိုလ်ဘက်ကလည်းရှိတယ်အကုသိုလ်ဘက်ကလည်းဒီလိုပဲသူအကုသိုလ်ဘက်ကမကောင်းတဲ့စိတ်ကတော့အဲရန်သူတယောက်ကရန်သူတယောက်ကိုတွေးတဲ့အခါကလာမယ်အခွင့်ကောင်းရလို့ရှိမယ်တန်းနေတဲ့နေရာတစ်ခါလဲနှိမ့်ဆက်ကြဖြစ်စည်းကြတာပေါ့ရန်သူတယောက်ကရန်သူတယောက်ကိုကြမ်းနေဆင်းရဲကြမ်းနေတနေ့ကြတော့ရှင်ဒီကောင်ကပတ်ပြင်မဲ့ဟာပြင်မဲ့လားတပည့်ညာပြင်မဲ့စားတယ်ကြမ်းနေခွင့်မရရင်တော့မလုပ်နိုင်ဘူးအခွင့်ရတဲ့ခါကာလမှာတခါတည်းပတ်တိုင်းရင်ပတ်နေစက်တိုင်းနေစက်ဒိတ်တိုင်းရိုက်လို့လောက်တာအဲ့ဒါလိုလောက်တာရန်သူတယောက်ကရန်သူတယောက်လောက်တာရှိရဲ့တဲ့အဲ့ဒီရန်သူတယောက်ကရန်သူတယောက်ကိုလောက်တာတဲ့မိစ္ဆာပဏိတာစိတ်တာမကောင်းတွင်ထားတဲ့စိတ်ကလေးရှိတယ်အဲ့စိတ်ကပိုးပြီးတော့လုတာတဲ့သူကတော့ဒီတော့ဒီတန်ရတန်ကရိယာဝိရိဝါပဏဝိရိနာမိစ္ဆာပဏိတံစိတ်တံပါပိယောနာတောကရိဒီတော့ရံသူတယောက်ဒီဒီတန်ရံသူတယောက်ကိုကိရာယတာပြုလို့အဲရံကျင်မှုကိုကိရာပြုလို့ရာဤဒီတော့ဒီတန်ရတန်ကရိယာကျင်မှုပြုလို့ရာဤဝိရိဝါဝိရိယပါဏာယံသူတယောက်သိမှုလေးဝိရိယံသူတယောက်ကိုပါဠိကတော့ကိုဒီတော်ယံသူဝိရိယံသူပါဠိနဲ့ပွဲနေမှာမဟာရယံသူတစ်ခုပဲရှိပါတယ်အဲယံသူတယောက်ကယံသူတယောက်မုံတဲ့ပုဂ္ဂိုလ်ကမုံတဲ့ပုဂ္ဂိုလ်တယောက်ပေါ့လေဒါလို့ခွဲရမှာအဲဒီပုဂ္ဂိုလ်တယောက်ကဒီအခွင့်ရတဲ့ခါကာလမှာသူတတ်နိုင်နေရအသွမ်းကုန်လို့သာလဲညာမထားဘူးနည်းနည်းချော့ပြီးတော့ဒါလို့မရှိပါဘူးသူကတော့ရှိပါဘူးသူကတော့အဲရိုက်ဖို့ရခွင့်ရှိရင်ရိုက်မှာပဲတပ်ဖို့ရခွင့်ရှိသမှာပဲသူတန်းနေနေကြသူနှိမ့်ဆက်မှာပဲမိဇာမဏိတံမကောင်းတဲ့ရင်ထားသောမာယာသာထားသောစိတ်တံစိတ်ပြီးဘာသာရဲဆိုတာကတော့ဘာလဲဗန္ဒီပါဒရင်နာသတိစားခြင်းပေါ့လေအကုသို့အမှုတွေစားနေထားတဲ့စိတ်ကလေးမိဇာပတိတံဗန္ဒီပါဒရင်နာသတိစားခြင်းမာယာသာထားသောစိတ်တံစိတ်ပြီးတော့သူရန်သူတူကရန်သူတူကိုမကောင်းပြုပြီးတဲ့ပါပြီးရောညံ့ညံ့ပြီးမကောင်းဆိုးဝါးစီကိုကြဲ့ပြုလို့တတ်၏
ရန်သူတို့ကရန်သူတို့ပြုလို့ဒါကဒီဘွားတွေလုံးနိုင်လာပဲအဲမကောင်းမှုအကုသိုလ်တခုကနေပြီးတော့ဗာဏိပါဒတခုကနေဘွားပေါင်းတရားမကောင်းတစ်ထောင်မကောင်းလိုက်ပြီးတတ်တယ်ဗာဏိပါဒတခုပြုထားတဲ့ပုဂ္ဂိုလ်တွေနောက်ဘွားတွေကျရင်ခင်ဗျားကတည်းခံရနိုင်တဲ့ခါခုဘွားတော့သူကနိုင်လို့သူသားလိုက်တာပဲအဲနိုင်လို့သားလိုက်တော့နောက်ဘွားတွေကျရင်သူမှရှုံးတဲ့ဘွားကြီးတွေရှင်တယ်ခင်ဗျားသတ်ထားတယ်ဘွားရဲ့ဝတ်ကြည့်ကျက်ကြည့်နွားကြည့်ဟုတ်လားအဲညို့ညို့ဒိဋ္ဌာနဲ့ဖြစ်ပြီးတော့အပ္ပခံရငရေမှာဖြစ်ပြီးတော့အပ္ပခံရဘယ်သူမှကယ်မဲ့လို့မရှိဘူးကယ်လည်းမကယ်နိုင်ဘူးလို့သာဘေးကမြင်းနေပေမဲ့တရားတဲ့ပုဂ္ဂိုလ်ကတရားယုံဝင်တတ်နိုင်ဘူးလို့သာအဲလိုဘွားရင်ဘွားရင်အပ္ပခံပြီးတော့သွားသူများဥစ္စာကိုခိုးလူရက်တဲ့ပုဂ္ဂိုလ်တွေဒီလိုပဲနောက်ဘွားရင်မှသူခံရတာသူများကိုမကောင်းပြုတဲ့ပုဂ္ဂိုလ်တွေနောက်ဘွားရင်မကောင်းပြုတာတွေခံရရန်သူရောက်ရန်သူရောက်ပြုလို့တဲ့သာပြီးတဲ့ဘဝတွေလုံးနေတာပဲနောက်ဘဝတွေလိုက်မလုံးနိုင်အဲ့ဒါကဘဝတရားအကုသိုလ်ကဆိုပြီးမကောင်းမြင်ထားတဲ့စိတ်ကလေးကဗာဏိပါဒအရိဏသတိတင်ထားတဲ့စိတ်ကလေးကဘဝတရားမကတထောင်မကတသောင်းမကလိုက်ပြီးတော့နှိစ္စတာဒါကြောင့်မို့အဲ့ဒါကာမလင်ကိုယ်ပဲဥစ္စာပဲတဲ့ကာမလည်းကကာမလင်ကိုယ်ပဲဥစ္စာရှိကြကုန်ပြုထားတဲ့မှုလေးကိုယ်ဥစ္စာလေးပါပဲဒါလေးကတော့ဒေရင်ဥစ္စာလေးကတော့ဒီလိုမဲ့သူတွေဒီနေ့ကြပြေလို့ရှိရင်စွန့်ပြေးသွားကြမှာဟုတ်ယူမသွားနိုင်ကြဘူးသူကဘယ်သူမှဘယ်မှယူမသွားနိုင်ဘူးဟိုသိမ့်ထားတဲ့ဥစ္စာတွေထားပါဦးနဲ့ခါကဝတ်တော်ယူမသွားနိုင်ဘူးခါကဝုံပြောနေကိုကြီးကိုကိုကြီးတော့စွန့်သွားရတာပဲခန္ဓာကိုကြီးဟုတ်လားခန္ဓာကိုကြီးအတွင်းခန္ဓာကိုကြီးပါကိုစွန့်သွားရတယ်ဒီလက်ကအဲဒါကြောင့်ဘာမှယူမသွားနိုင်ယူသွားနိုင်တာကတော့ကိုပြုထားတဲ့ကုသိုလ်အကုသိုလ်ကံလေးတွေဒါလေးတွေတော့သူ့လိုလိုပါသွားတဲ့စိတ်တဏ္ဍာမှာအဲ့ဒါတွေလိုက်ပြီးတော့ကျူးပေးတာကာမတကကာမလင်ကိုပဲဥစ္စာရှိကြကုန်ကာမယောနိကာမဒါရကိုင်းအမှုခါဆန်ကြကုန်ကံပေးတဲ့များပဲကာကသူ့လိုကံနဲ့ခုနကာမပဏိဒါသိနေကောင်းကောင်းလေးတွေပြုထားရင်ကောင်းတဲ့အမှုတွေရမှာပေါ့မကောင်းတဲ့အကုသိုလ်ကံတွေပွားများထားရင်မကောင်းတဲ့အမှုတွေရကြမှာမတတ်နိုင်ကောင်းမှုသုမှုတွေခံစားကာမယောနိကာမလင်အကြောင်းရှိကုန်ကာမပန္နုကာမလင်ဆွေမျိုးရှိကြသည်ဘွားရင်ဘွားရင်ကောင်းတဲ့ပုဂ္ဂိုလ်တွေဆွေမျိုးကောင်းတဲ့တွေမှာကာမကောင်းရင်ဆွေမျိုးမကောင်းတာတွေတွေ့မှာကာမပဋိတရဏကာမလည်းကိုယ်ဝေရရှိကြကုန်၏ကာမလည်းအကုရပဲအလျာနာမကောင်းသည်လေဖြစ်သောပါပကံဝါသို့သည်လေဖြစ်သောယံကာမခြင်းကံခရိတန်ဤရှိကြကုန်လည်းတသတုကံဤဒါရရမွေးကားလို့ဒီပွေတန်ဤရှိကြကုန်လည်းကောင်းတယ်မှုမကောင်းတဲ့မှုတွေသူပြုလိမ့်မယ်တဲ့ကောင်းတဲ့မှုပြုလို့ရှင်တဲ့ကောင်းတဲ့အမွေတွေသူတို့ခံရမှာပဲမကောင်းတဲ့အမှုပြုနေမကောင်းတဲ့အမွေတွေခံရမှာပဲအဲ့ဒါနှလုံးသွင်းပြီးတော့သာဝေတ္တာကာမတကသာဝေလုံးစုံသောတတောရတိကာမတကကာမလည်းကိုယ်ပဲဥစ္စာရှိကြကုန်၏ဒုက္ခတရားတိုင်းပဲဒုက္ခတိုင်းပဲဒုက္ခတိုင်းပဲဒုက္ခတိုင်းပဲဆိုပြီးဒီလိုနှလုံးသွင်းတာဟုတ်လားဗာဥပိ္ပခါခေါ်တယ်အဲ့ဒီဥပိ္ပခါကလည်းအစဉ်တိုင်းသမာဓိတရားတွေတို့တဲပြီးနောက်ဆုံးကြတော့ဇာန်ရောက်ဇာန်ရောက်တော့ဥပိ္ပခာရေကတာဥပိ္ပခာရေကတာဇာယင်္ဂနှစ်ပါးသရုပ်ဇာလိုပဲသူကပထမဇာမရှိဘူးဒုတိယဇာမရှိဘူးတတိယဇာမရှိဘူးဟိုကမေတ္တာကရုဏာမုရိတာကနေပြီးတတိယဇာအနေနဲ့သူကဆက်ပြီးတော့ပွားတာမေတ္တာကရုဏာမုရိတာရဲ့နောက်ဆုံးကထိတင်တဲ့သဘောပေါ့လေခေါင်းကသေဒီတဲအောက်ကဥဒီပါနေနဲ့နောက်ဆုံးကြမှာထိကတင်ရတာပေါ့အောက်ကတဲတာကတော့ဟုတ်တယ်အင်္ဂရီတွေနဲ့အထက်ကျတော့ထိကတော့သာလို့ကြီးတို့နဲ့သူကလောက်တာသူကတမျိုးတစားပဲ။ဒါပေမဲ့ထိကစတင်လို့တော့မကြည့်ဘူးအောက်ကနေနေစင်တိုင်းလောက်လာမှအဲဒီမှာတင်လို့ရတယ်။အဲဒါလိုမေတ္တာကရုဏာမုဒိတာနဲ့ပထမဇာတုတင်တတိယဇာနေရအောင်လို့အားထုတ်ပြီးတဲ့ခါမှလည်းဥပိ္ပခာဘွားတော့ကာမတက္ကသဗ္ဗိတတကာမတက္ကဥပိ္ပခာဘွားတဲ့ခါမှသမာဓိရင်းသာပြည့်စုံတဲ့ခါမှဇာန်ဖြစ်လာတယ်။ဒုက္ခမပါတော့ဝိတေဝိသရဒါကသူတ္တဇာနဲ့ကျင်းလာပီတိတတ္တဇာနဲ့ကျင်းပါဒုက္ခဆိုတာတတ္တဇာမှာရှိတယ်သိချမ်းသာမှုဟောဥပိ္ပခာရှိတော့တယ်လေသူကဟုတ်လားဒီဇာကကိုမရောက်သေးဘူးအဲဥပိ္ပခာရှိတော့ဥပိ္ပခာနဲ့ဧကကတာပဲဥပိ္ပခာနဲ့လိလိရှိတဲ့ဘောနဲ့ဧကကတာနဲ့ဒါလေးနှစ်ခုအဲ့ဒါလေးနှစ်ခုတွားတယ်အဲ့ဒီမှာဥပိ္ပခာကဝေဒနာပါပဲဟုတ်လားဒီဟာဝေဒနာအဲ့ဒီဝေဒနာနဲ့ဥပိ္ပခာနဲ့တွဲပြီးတတ္တရမေဇာတ္တအညီမြရှိတဲ့ဘောလူတန်းပါတယ်အဲ့ပါလေးကဒါလေးကပါတော့ဆိုတော့ဗြဟ္မဝိဟာရဥပိ္ပခာခေါ်တယ်တဲ့သလင်ဗြဟ္မကိုဟောတာသလင်ဗြဟ္မသလင်ကဥပိ္ပခာတနည်းဟောပြီးဗြဟ္မဝိဟာရဥပိ္ပခာဆိုတယ်သာဝိတ္တရာကာမတကာလုံးလုံးစင်းတဲ့အခါမှာဒီ
ဒုက္ခဒုက္ခမှာလွတ်တဲ့ဥပ္ပခာဝေဒနာနဲ့တွဲပြီးတော့ဖြစ်တယ်။အညီညာရှိမှုတဲ့တတ္တဝါတွေနဲ့စပ်ပြီးတော့တတ္တဝါတွေခေါင်းစားစီလို့တဲ့အတွက်ဆင်းရဲမှာလွတ်စီလို့တဲ့အတွက်အဲ့ဒါနဲ့စပ်ပြီးတော့ကြောင်းကြပြဝါရမဆိုင်ဖင်းတဲ့အတွက်လစ်လျှူနေတဲ့သဘောလေးကိုအညီညာရှိတဲ့သဘောလေးတရရမေဇာတ္တစီလေးခေါ်တယ်။အဲ့ဒါလေးကဟိုဘုဇင်ကဘုဇင်ကဥပ္ပခာကျမှာပြောရမယ်ကနေ့တော်တော်ရောက်မလာအောင်မေးတယ်ဒီဟာနဲ့တခုနဲ့မကုန်ပါပဲလားကနေ့အဲအဲဒါဇမဝိဟာရဥပိ္ပခာတဲ့သာဝိတ္တာကာမတက္ကနှလုံးသွင်းပြီးတော့လေးလူရှုပြီးတော့ပြည့်တဲ့ဥပိ္ပခာဝေဒနာနဲ့တွဲပြီးတော့နေတဲ့ညီမြရှုတဲ့တရရမေဇာတာစေတိတ်ကလေးတည်းပါတယ်အဲဒီဟာဇမဝိဟာရဥပိ္ပခာခေါ်တယ်ဟုတ်လားဥပိ္ပခာကဘုမနှစ်ခုပြီးသွားတော့နိုင်လည်းတော်ရောက်တော့၄နိုင်တော့ကျွဲတော့ပါကိုမေးပါဦးကနောက်နောက်နောက်ပြင်းမှာကိုမကုံမှာမလားကိုကိုဆိုရင်ဆောင်မကလေးတွေပါလေဆိုပြီးကနေပင်းဦးမှာလည်းတော့ကြားသွားခဲခဲခဲဆောင်မကလေးညာဆူရတော့ဆောင်မကလေးဝိပဒနုသင်္ခါရုကျွမှုညာဖြစ်သည်အဝီရိဝေရဏအယမနှစ်ဖြာကွဲပြားသည်အသလင်ဇမအဘုဇင်ကတတ္တရဇံပါရီသလင်ဇမဘုဇင်ကသတ္တရဇံပါရီမေဇတ္တတာတဘာသာတောက်ပြကွဲလေသည်အဲသာလင်ပိတာလဲသတ္တရမေဇတ္တတာမေဇတ္တတာစီတိတခုပဲသူပြောတဲ့ဇမဝိရာဥပိတာဟုတ်လားသာဝိတာလဲကာမတကနှလုံးသွင်းရမှာအငြိမ့်မြပြည့်တဲ့မေဇတ္တတာစီတိကလေးပါတယ်သတ္တဝါတွေနဲ့သာပြီးသမ်းသာဆင်းရဲမှုကြောင်းကြမဆိုင်ပဲနဲ့လိလိရှိတဲ့သဘောလေးအနေမှာပါအဲ့ဒါသာဒမေဇာတာစေတိတ်ပဲတဲ့သူဟာဇမဝိဟာရဥပိ္ပခာခေါ်တယ်ဥပိ္ပခာမေတ္တာကရုဏာမုရိဒာဥပိ္ပခာအဲဥပိ္ပခာဥပိ္ပခာတရားပဲတဲ့ဒါသာပြီးတော့နောက်ပြီးတော့ခုနမေတ္တာမေတ္တာမေတ္တာကနေမေတ္တာကျိုးလေးဆက်တပါးလေးဆိုကြအောင်မြင်အောင်လားအိနိုးချမ်းသာကောင်းစွာအိမ်မက်ချစ်လျက်လူနာစောက်လနာများမိစိတ်ဓာတ်တို့ကြောင်းချကိုမှလင်းစွာစိတ်ကြည်ချွင်းကြည်မျက်နှာသေကာမတွေ့လာလေဇမားဆက်တရားသည်မေတ္တာပွားမှုအကျိုးဒီအဲတမာရီသံဃာရှင်ကတော့လည်းမဆုံးသေးဘူးမေခင်ရှင်ပါတော်တွင်တမာရီသံဃာရှင်တရားနဲ့ဆက်တော်တရားဒေသနာတို့ယူဆနာကမှာသာဗုဒ္ဓမသနာကုသိုလ်ကစေတနာတွေစွန့်အမှုတော်တို့ကြောင့်ဒီသက်ဆိုင်ရမေခင်တရားတို့မိမိသာနာနဲ့ပွားများအားထုတ်နိုင်ကြ၍မိမိတို့လိုချင်ရတဲ့မညာပုညာတို့ရဲ့နိဗ္ဗာန်ကိုလင်းညာသာဆက်ရပြီးမြတ်မပြနိုင်ကြပါဘူးဘုရားရှင်ဘုရားနေဆိုပြီးတော့အထူးတလဲကုသိုလ်ကောင်းမှုပြုကြအခွင့်အရေးတွေရတော့နေတရားနာတွေလည်းတရားဟောတဲ့ရှင်တရားလာပြီးတော့နာကြဘာတရားဟောရမလဲဆိုဘုရားတော့ဟောနေကြတရားရှင်လည်းဟောရမှာဟောနေကြတရားကလည်းပဋိပဒနာတုတ်ကဓမ္မ ानु ပါဒနာဓမ္မ ानु ပါဒနာ၅ပါးရှိတဲ့နေ့ကလည်းပဲနောက်ဆုံးပိုင်းသစ္စာ၄ပါးသူ့ရဲ့ပိုင်းသစ္စာ၄ပါးထဲမှာလည်းနောက်ဆုံးဖြစ်တဲ့မေဃသစ္စာမေဃသစ္စာထဲမှာလည်းနောက်ဆုံးဖြစ်တဲ့ကာမသမာဓိမဂ်ကင်မဂ်ကင်၈ပါးထဲနောက်ဆုံးအဲဒီမဂ်ကင်၈ပါးဓမ္မသမာဓိမဂ်ကင်တောင်းမှ၄ရက်လောက်ဒါ၃ရက်လောက်ရှိပါပြီဟောနေတာဒီနေ့တော့ပြင်အတိတ်ဘုပဲရှိပါတော့တယ်သမာဓိမာရီမြခင်မှာပထမဇာန်အကြောင်းပြောပြီးဒုတိယဇာန်အကြောင်းပြောနေတာဒုတိယဇာန်မဟုတ်ဒုတိယဇာန်နဲ့ပြောပြီး
တတ္တိဇာအကြောင်းပြောတယ်အဲဒီတတ္တိဇာလည်းကဥပ္ပခါပါတယ်ဒီဥပ္ပခါကလည်းမသားစရာကောင်းတာဥပ္ပခါအကြောင်းနေဟောတာဒီလိုပါပဲဒီတ္တိယာသာဝိရာကဥပ္ပခေကောသာဝိရာတိသတော်သံသံတော်ယန္တာရိယာစိတ်ခန္တီဥပ္ပခေကောတတိမာဒုက္ခဝိဟာရီဒီတတ္တိယဇာနာဥပါဒပစ္စာဝိဟရတိဒီတ္တိယာသပိတိယောနိဝိရာကဆက်ဆိတ်ခြင်းလုံးမြောက်ခြင်းကြောင့်ဥပ္ပကကအညင်မြသုတိဖြစ်၍ဝိရတိနေသတောမှားရသည်ဖြစ်၍သံသာနာအပိပိဖြစ်၍ဥပ္ပကကအညင်မြသုတိဖြစ်၍ဝိရတိနေယန္တံအကျဉ်တတ္တိဇံသမာရိနှင့်ပြည့်စုံသောပုဂ္ဂိုလ်ကိုဥပ္ပကကအညင်မြသုနိုင်ပါပေသည်သတောအမတ်တတိကောင်းပါပေသည်သာသနာတော်မှန်စွာသိပါပေ၏